စိတ်နှမ်းတော်ကတော့ဥပွဲအမြဲဆွေးမဲ့ရတယ်ထာဝရအမတ်တရားပါပဲတိုင်းတပုံရိုက်တွေကျုံကျဲတွေပါပဲဟုတ်ကဲ့အကဲရကတော့တသက်ဇလန်တသက်ကြိုက်တာတွင်ရိုက်ဖြစ်မှာပါတသက်နေတိုင်းခွေးစာကျွေးရဟုတ်နေတိုင်းအဲ့လိုတမျိုးလုံးတော့မကျွေးနိုင်ဘူးပေါ့နော်ကိုနဲ့အနီးပတ်ဝန်းကျင်မှာရှိရဲကိုသွားရဲ့လမ်းမှာရှိရဲခွေးလေးတွေတော့ကျွေးပစ်တယ်အခုတော့တသက်ပုံမှန်ကျွေးနေရဲအဲ့လိုနေရာတစ်ခုရှိရဲအဲ့နေရာခွေးမလေးရအဲ့လိုခလေးမွေးထားပါပေါ့နော်ခလေးမွေးပြီးသူကကြိုက်နည်းနည်းကြိုက်တယ်ဆိုတော့သူကတော့ကျွေးမဲ့လို့မရှိတော့ကိုကျွေးရဲပေါ့အဲ့လိုပေါ့တသက်ဘသူရဲ့ဘဲကောင်းရင်ဘဲနေရာမှာမဟုတ်ပါဘူးကျွေးရဲ့နေရာမှာအဆင်ပြေလို့ကျွေးရဲညနေတိုင်းတော့တသက်ကျွေးရဲပေါ့နော်ဒီနေ့ကတော့ချွင်းချက်ပေါ့ဒီကိုရောက်လာတော့ဟုတ်တသက်သိစံတိုင်းတော့ချစ်ပါတယ်တချို့ကောင်တွေကြောက်လဲကြောက်တာပေါ့နော်တနာရတယ်ကြောက်တာပေါ့ခွေးကြောက်တော့လည်းငငယ်တွေကလက်ပွန်းတတိလေငငယ်တွေကအဲ့လိုအိမ်မှာခွေးတွေမွေးတာ哦ဆိုတော့အခုလည်းခွေးတွေအများကြီးရှိတော့ခွေးကြောက်ပိုရင်းနေရပေါ့လေအားကြောက်ပါစိတ်မကောင်းတသက်ဆိုအဲ့လိုပို့စီတွေ့ရင်မကြည့်ရဘူးကြော်သွားတယ်ခါလေးဟိုရှယ်တာတွေကအဲ့လိုကဲတာရှိရှိလို့ရှိရင်တော့တသက်အမြဲတော့အလွန်ငွေလူပစ်တယ်သူတို့အတွက်ဆေးဝါးတွေပေါ့နော်ဟုတ်ကဲ့ဒီနောက်ပိုင်းကစလင်းဖြစ်အောင်ဖြစ်အောင်နေရာတော့မဟုတ်ပါဘူးပိန်သွားတော့စလင်းဖြစ်နေရပေါ့နော်နောက်ပိုင်းလည်းဒီလိုပုံမမြင်ရမှာပါဟုတ်ဝေးချပြီနော်တသက်ထမင်းမသိမ့်စားတော့ထမင်းသိမ့်စားတော့ဆိုတော့အားကြောက်ဝေးကြွားတာဟုတ်အခုလည်းမပြေဘူးမပြေဆိုတော့အရင်ပိန်လို့တော့လည်းအဝတ်စားဝေးရအဆင်မပြေဘူးဟိုโอ้ยอ่ะว้าเลยวะซาวะยะอเส้นไม่เปียอะแล้วพออเนรงนี่แหละก้าวมาอะคือตะเตะเวทตินยามเลยบอกเลยจีนอ่ะเสียอ่ะเลยเวทตินหมดจีนไม่ตั้วจောက်โลอเลรงนี่มาจောက်อะเนี่ยนี่ดิเมนคลีนี่แหละต้องใน MBD ซวยกรุ๊ปแท้มาတော့ตะเตะต้องในหาเลยแชร์ไปปุ๊บบาเลยโปรเมียตะเตะอ่ะอลาปาจองใส่ဝင်ก็တော့ดิรีวิวไปได้ตะคาเลยตะชู่ยีไปဖြစ်တယ်ปะเนาะအဲအဲ့လိုတည့်ရလူတွေလည်းတည်ပါတယ်ဟုတ်ကဲ့ဟိုကျွန်တော်ကတော့တော်တော် live တွေကြီးလွှင့်နေမေးရလူတွေရှင်းတယ်ဖြည့်ပေးတယ် chat box မှာလာမေးရင်လည်းဖြည့်ပေးတယ်အပြင်မှာမေးရင်လည်းဖြည့်ပေးရပေါ့နော်အဓိကတော့ make up ကိုကိုရီးယား daily လိမ့်ရတဲ့လူပေါ့နော်လူဆိုတော့တေးချလေးပြန်ဖြတ် cleansing လေးလုပ်ပြီးတော့မျက်နှာအဆိုးတက်လေးတစ်ခုခုပေးရတာမျိုးလိမ့်ပါလို့ပြီးတော့ jeans ဆွာလည်းအသားကြီးလှပါတယ်မယုံမရှိပါနဲ့ jeans သွားကြပါလို့ဟုတ်လက်ရှိ live တွေကဘယ်လိုဖြတ်သန်းနေလဲပျော်စရာကြီးပါတော်တော်ကတော့ခုပျော်ပါတယ်စိတ်ညစ်စရာကြောင့်လားတသက်ရလေတစ်ခုရှိရဲ့စိတ်မညစ်တော့မဟုတ်စိတ်ညစ်တတ်တယ်ဒါပေမဲ့ခဏပဲပြီးလို့ရှိရင်မေ့သွားရောကျန်တဲ့လူတငယ်ချင်းတွေနဲ့တွေ့ရင်လည်းစိတ်ညစ်တာမေ့သွားတယ်ခဏပဲအကြိုက်စိတ်ညစ်တတ်ဘူးပြီးရင်စိတ်ညစ်အရင်မဟုတ်တဲ့နေရာမှာအိုင်ဒီယာရမ်းထွက်တယ်ဘယ်လိုလုပ်အောင်ကောင်းမလဲဆိုအိုင်ဒီယာရမ်းထွက်တယ်ဆိုတော့အကြိုက်တော့စိတ်ညစ်တတ်ဘူးအဲ့လိုအများန်းဖြည့်ရှင်းဖို့နည်းလမ်းတော့မြန်မြန်နဲ့တော့ရှာတွေ့တတ်တယ်ဟုတ်ကိုစိတ်ညစ်စရာရမ်းအချစ်ပါလားစိတ်ညစ်စရာရမ်းအချစ်မပါဘူးတသက်တော့ဒီခုချိန်မှာမလိုအပ်သေးဘူးအချစ်ကလူရန်တော့ဘယ်လိုပျော်ရွှင်နေကိုမိသားစုရဲ့မိဘပေးရဲ့ချစ်ချင်းဟုတ်ပါချစ်သူကပေးရဲ့ချစ်ချင်းနေတော့ပျော်ရွှင်နေတာပေါ့နော်လောလောဆယ်တော့ကိုမှာပြိဿကပေးရဲ့အချစ်တွေအမိမိဘကပေးရဲ့အချစ်တွေကိုခွေးလေးတွေကပေးရဲ့အချစ်တွေပြိဿတွေကပေးရဲ့အချစ်တွေဒါလေးတွေပဲရှိပါတယ်လောဆယ်ချစ်သူနဲ့ပတ်သက်တဲ့ထောက်ငါအချစ်ကတော့မရှိသေးဘူးဟုတ်အချစ်ရင်းနဲ့ပတ်သက်ပြီးကံကောင်းတာမဟုတ်ဘူးညီမကကံကောင်းနေအောင်ဆိုတော့အချစ်မတွေ့သေးလို့ညီမကကံကောင်းအချစ်နဲ့တွေ့ရင်ကံကောင်းမှာမဟုတ်ငိုယိုနေရမှာလေအဲ့တော့ညမကံကောင်းများညမအခြေရကံကောင်းများမဟုတ်တနေ့အချိန်ကြရင်တွေ့မှာပေါ့ပိတ်သက်တရားဝါရပြောလေ body shaming နဲ့အရန်လောက်ကြတော့ကိုလည်းစိတ်တက်တေကြရဝေးချလိုက်တာပါအော်မကျင့်တတ်သေးပါဘူးအမှန်တော့တသက်ကပြင်းတာများတယ်ပေါ့နော်အရန်ကြီးလည်းများတယ်နောက်ပိုင်းဆိုကြီးများလာလူကြီးဖြစ်တော့လာမျိုးအရန်နဲ့ကြီးများလာအရင်ငငယ်တုန်းကဆိုအားနာပြီးတော့ရိုက်တယ်လေတလား၄၅ကရိုက်တယ်အားနာပြီးတော့အခုတော့အဲ့လိုမျိုးတော့မရိုက်တော့မရိုက်တော့ဘဲနဲ့အခုချိန်ကဗီဒီယိုဈေးကွက်ကလည်းပြတ်နေတဲ့ချိန်နဲ့ဖြစ်တယ်ဆိုတော့ဇကာကလည်းကျဲတယ်အဲ့ချိန်မှာကိုကလည်းကြီးများတော့ကားထွက်တာလေးနဲတာပေါ့เนาะပြီးတော့ယုံတင်မှုကိုရိုက်ထားတဲ့ဟာလေးကြီးကတော့တန်းစီနေတဲ့ဟာလေးကြီးရှိရဲဆိုတော့အဲ့လိုပေါ့စင်မဘလဘမဒီယုံနေပေါ့ရောက်ဖို့တော့ခဏဆောက်အောင်မထင်တယ်ဟုတ်ရိုက်ထားတဲ့ဟာလေးကြီးတဲ့အခုနောက်အရင်တော့ပြောဦးပါတယ် comment video ဘာ interview တင်လူတွေအောက်မှာဆဲကြတဲ့လူဆိုတာရှိရဲလေအဲ့တော့အဲ့လိုဟာ comment တွေကအရင်တော့ဖတ်တယ်ဖတ်ပြီးတော့အမေရောကိုယ်စိတ်ဆင်းရဲကြပေါ့เนาะဒါကြီးပြောရထားပြောနောက်ပိုင်းကျတော့မခံစားတော့ဘူးအကိုအင်တာဗျူးကိုကြည့်လိုက်တယ်မေးရလို့ကိုလာနေရယ်ကိုဖြေရကကောင်းတယ်မေးရလို့ thank you ပေါ့ပြီးရင်ကို left ရလေးလုပ်ပြီးကိုထွက်သွားလိုက်တယ်ဗျကွန်မန့်မဖတ်တော့အလန်ဝင်းနေရယ်လို့ပြောပြိသက်တွေတသက်ဟိုအရန် TV ပေါ်မှာအရန်မြင်နေတဲ့ပြိသက်တွေအားလုံးတောင်းမှတ်ပါတယ်လို့စူးစမ်းပြီးတော့နောက်ပိုင်းရိုက်ပေးပါမယ်လို့